ကိုဝိတ်ကစတဲ့မြလားတာကြောင့်စကိုင်းရှိပိုးနဲ့ကလီမျိုးနယ်တို့ကိုအသွွာလာကန်တက်လိုက်တယ်လို့သိရပါတယ်။စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့အနီးနဲ့ အエリーမျိုးနဲ့အတွင်းနေထိုင်သူတွေကိုအချက်ဆက်၄ချက်ပါစီကံသက်မှတ်ချက်တွေနဲ့ဒီတန်တရအမိန့်ထုတ်ပြန်ကအသွာလာကန်တက်လိုက်တာဖြစ်ပါတယ်။သက်မှတ်ချက်တွေကိုဒီဇင်ဘာ၁၇ရက်နေ့မှ၂၄ရက်နေ့အထိလိုင်းနာဆောင်ရွက်ကြရတဲ့ရက်နိုင်ရက်ပြက်ကွက်ပါကတိစေဥပဒေအရအရေးယူသွားမှာဖြစ်ကြောင်းဒီဇင်ဘာ၂ရက်ရက်စွဲနဲ့ထုတ်ပြန်ခဲ့ခြင်းဖြစ်ပါတယ်။စီကံချက်တွေအရပုဂ္ဂလိကလုပ်ငန်းတွေဖြစ်တဲ့ဘဏ်နဲ့ငွေချေးဝင်ဆောင်မှုလုပ်ငန်းများ၊စက်သုံးဆီအရောင်းဆိုင်များ၊စားသောက်ကုန်နဲ့တာငါအီးအီးကန့်လုပ်ငန်းများ၊ဈေးဝါနဲ့ဈေးပစ္စည်းကိရိယာထုတ်လုပ်ရေးနဲ့ ဖြန့်ဖြူးရောက်စာရေးလုပ်ငန်းများရေးသားထုတ်လုပ်ဖြန့်ဖြူးရောက်စာရေးလုပ်ငန်းများအပါဝင်လိုအပ်ချက်ရှိတဲ့ဝန်ဆောင်မှုလုပ်ငန်းတို့ချို့ကိုကစျေးမိုင်းင်းအားကစားဝန်ကြီးဌာနရဲ့ညွန်ကြားချက်နဲ့အညီလုပ်ကန်ခွင့်ပြုမှာဖြစ်တယ်လို့သိရပါဗါးအဲ့ဒီမျိုးနဲ့သုံးမျိုးနဲ့အတွင်းတို့စျေးမိုင်းင်းအားကစားဝန်ကြီးဌာနရဲ့ထောက်ခံချက်နဲ့ဝင်ရောင်းလာတဲ့ကုန်စည်ပို့ဆောင်တဲ့မော်တော်ယာဉ်တွေကလွဲပြီးစက်မော်တော်ယာဉ်တွေညာအိတ်ရက်နာခြင်းမပြုရင်တာဝန်အရာမဖြစ်မနေရုံတရမယ့်ဝန်ထမ်းတွေအနည်းနဲ့ဝန်ထမ်းကက်ဖြစ်သွားနိုင်တဲ့စားတဲ့အချက်တွေကိုလည်းသတ်မှတ်ထားပါဗါး